မင်္ဂလာပါခင်ဗျာဒီကနေ့အတွက်တော့2021ခုနှစ်မှာထွက်ရှိထားပြီးပြည်မှန်ကိုအခြေခံရိုက်ကူးထားတဲ့ရုပ်ရှင်ကားလေးတကားကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ဇလန်းချင်းကတော့အတိမတ်ပြုခံခြင်းမရှိတဲ့မျိုးနွယ်စုဝင်တယောက်ဟာလူချမ်းသာတဦးရဲ့အိမ်မှာမွေဝင်ဖမ်းပေးခဲ့ရင်အဲ့ဒီနောက်ပိုင်းမှာတော့တခိုးဖြစ်ဆွဆွဲခံလိုက်ရပြီးသူတို့ကမခိုးယူရတဲ့အကြောင်းကိုဘယ်လိုပဲစ조사ရှင်းပြခဲ့ပေမဲ့ရဲတွေကလုံးဝလက်မခံပဲလူမဆန်စွာရဲရဲဆက်ဆက်ရိုက်နှက်တာကိုခံကြကာနောက်ဆုံးမှာတော့နိုင်ငံကျော်အမှုကြီးတစ်ခုဖြစ်လာတဲ့အကြောင်းစိတ်ဝင်စားဖွယ်ရာရိုက်ကူးထားတာဖြစ်ပါတယ်ဒီလိုရုပ်ရှင်ဇာတ်ကားကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel ကိုလည်း subscribe လေးနှိပ်ပေးခဲ့ကြပါအောင်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူအန့်ခင်မှုပဲဖြစ်ပါတယ်ခင်ဗျာရဲဆိုသူတွေရဲ့တာဝန်ဟာပြည်သူတွေကိုကာကွယ်ဖို့နဲ့ရဲရွာအေးချမ်းဖို့ပဲဖြစ်ပြီးတော့ဥပဒေချိုးဖောက်မှုတစ်ခုဖြစ်လာရင်အမြန်ဆုံးရှာဖွေဖမ်းဆီးကာအပြစ်ပေးနိုင်မှုစူးစမ်းရမယ့်သူတွေဖြစ်ပါတယ်ဒီလိုပြည်သူရဲကောင်းတယောက်ဖြစ်နိုင်ဖို့အမှန်တရားကိုချစ်တတ်ဖို့အပြင်ကိုယ်ပိုင်စွမ်းရည်ရှိဖို့လည်းလိုအပ်မှာဖြစ်ပြီးတော့ရဲအများစုကတော့ဒီလိုမဟုတ်ကြပါဘူးအခုမြင်နေရတဲ့ရဲတွေကတော့ယာရုတက်ဖို့အတွက်အပြစ်ရှိသူတွေကိုဖမ်းဆီးဖော်ထုတ်ကာအမှုတွေများစွာကိုဖြေရှင်းကြရမယ်စားအပြစ်မဲ့သူတွေကိုအတင်းအကျပ်အပြစ်ဝန်ခံခိုင်းပြီးတော့အမှုတွေကိုပိတ်သိမ်းနိုင်မှုစ조사နေကြပါလေသူတို့အလွယ်တကူပဲဖမ်းဆီးအသုံးချနိုင်သူတွေကတော့ရဲတွေကိုဘာမှပြန်မပြောရဲကြရှာတဲ့ဩဇာအရှိန်အဝါဘာတစ်ခုမှမရှိတဲ့နိုင်ငံကတော့အတိမတ်ပြူတော်ကိုမခံကြရရှာတဲ့တိုင်းရင်သာမျိုးနွယ်စုတွေပဲဖြစ်ကြပါလေ။ထောင်ထဲကလွတ်မဲ့ရက်မှာရဲစိုးရဲရုပ်တွေကထောင်မှုအမှာစောင့်နေကြပြီးထောင်မှုကမထင်ရှားတဲ့မျိုးနွယ်ဝင်တွေကိုခွဲထုတ်ထားပြီးတော့သူတို့ကိုကုန်ပစ္စည်းတစ်ခုလိုအခါချင်းငွေနဲ့ရောင်းနေတာကိုမြင်ကြရမှာပါ။လူရက်ကိုလာရောက်ဆောင်ဆိုင်နေတဲ့မိသားစုဝင်တွေကလည်းဘယ်လိုပဲငိုယိုတောင်းပန်ပေးမယ်လဲဘာမှမထူးကြပါဘူး။သူတို့မျိုးနွယ်ဝင်တွေကိုလူတွေလို့တောင်အတိမတ်ပြူခံခြင်းမရှိတဲ့ဒီလိုလူတွေရဲ့ကြားမှာတနာစပွဲမျက်နှာငယ်လေးနဲ့ကြံခဲ့ယုံကလွဲလို့ဘာမှလည်းမတတ်နိုင်ကြပါဘူးဗီလိုပူရံမျိုးကကိုနာမာလိုင်ဆိုတဲ့ရွာလေးမှာလဲအီရူလာလို့အမည်ရတဲ့မထင်ရှားတဲ့မျိုးနွယ်ဝင်တစုဟာမျိုးယုံမြင့်လူတယောက်ရဲ့လေခွင်းထဲကမွေးတွေကိုရှင်းလင်းပေးနေကြပါလေအဲဒီနောက်တော့မွေးတွေနောက်ထပ်မလာစေဖို့လေခွင်းထဲကကြွက်တွေကိုပါတူးဖော်ပြီးဖမ်းပေးလိုက်ကြပေမဲ့လေပိုင်ရှင်လူကြီးကတော့သူတို့ကိုကျေးဇူးတင်စကားတော့မပြောဘဲအထင်သေးရိုင်းဆိုင်စွာနဲ့မင်းတို့လူမျိုးတွေကိုရွာထဲမှာခြေချခွင့်ပေးလိုက်မိတာဟာမာမာကြီးလုံးမိတာပဲဆိုပြီးတော့ပြောနေပါသေးတယ်ဒီလိုအထင်သေးမြင်သေးကဲ့ရဲ့ခံရတဲ့နင်းပြဘဝမှာပဲသူတို့ဟာအတက်နိုင်ဆုံးကြံဖန်ပျော်ရွှင်အောင်နေကြသလိုသူတို့ရဲ့ကြောခင်းစရာအိမ်လေးတွေကလည်းယာတိဥရုဒဏ်ကိုမခံနိုင်နဲ့ညီသားနဲ့စောက်ထားတဲ့အိမ်ကလေးတွေသာဖြစ်ပါလေရာဇာခန်သူကတော့သူ့ရဲ့ဇနီးတဲ့ဖြစ်သူရှန်ဂါနီကိုတိုက်အိမ်တစ်လုံးစောက်ပေးမယ်လို့ကတိပေးခဲ့ပေမဲ့ရှန်ဂါနီကသက်ဆိုင်ရာကခွင့်ပြုမှာမဟုတ်တာကြောင့်မဖြစ်နိုင်ဘူးလို့ဆိုနေပါလေနောက်တနေ့မနက်မှာရာဂျာကသူ့ရဲ့အိမ်ကိုပြုပြင်နေစမှာကြေးရွာဥက္ကဋ္ဌအိမ်မှာမွေဖမ်းဖို့လာခေါ်ခဲ့တာကြောင့်သူအမြန်ပဲလိုက်သွားကမွေဖမ်းပေးဖို့လုပ်ပါလေသူကစေနာတန့်တန့်နဲ့သွားရောက်ခဲ့ပြီးမြေဥက္ကဋ္ဌကြီးကတော့သူ့ရဲ့လက်ဝတ်လက်စားတွေကိုခိုးယူသွားမှာကိုပဲစိတ်ပူနေခဲ့ပြီးဇနီးဖြစ်သူကိုအီရူလာလူမျိုးတယောက်ရဲ့ရှေ့မှာလက်ဝတ်လက်စားတွေဖြန့်ပြထားရသလားဆိုပြီးတော့ကြိမ်မောင်းနေခဲ့သေးတာပါဒိမကြခင်မှာရာဂျာကပြုတ်ကျနေတဲ့ရွှေနဂတ်တစ်ဖက်ကိုကောက်ရခဲ့ပြီးသူတို့လက်ထဲကိုပြန်အပ်ပေးခဲ့ပါလေအရင်ကမွေရှိနေနိုင်တဲ့နေရာကိုရှာဖွေနေခဲ့ပြန်ပြီးနောက်ဆုံးမှာတော့အိမ်ထဲဝင်နေတဲ့မွေကိုရှာတွေ့ကဖမ်းနိုင်ခဲ့ပါလေ။သူကငွေကြေးမယူဘဲကုညီတဲ့အနေနဲ့မွေကြီးကိုဖမ်းပေးခဲ့သည့်အချိန်ကျေးဇူးတင်စကားကိုမကြားခဲ့ရဘဲနှိမ့်ချအထင်သေးတဲ့စကားတွေကိုပဲပြန်ရခဲ့ပါလေ။သူတို့ထဲမှာမိုင်းသားလို့အမည်ရတဲ့အမျိုးသမီးတအုပ်လည်းရှိပြီးစာရေးတတ်ဖတ်တတ်ရှိတာကြောင့်နေကင်းဘက်တွေမှာကလေးတွေကိုစာသင်ပေးတတ်ပြီးတော့ညာပိုင်းတွေမှာတော့လူကြီးတွေကိုသင်ပေးပါလေ။သူတို့ဟာပညာရေးရဲ့အရေးပါပုံကိုတည်နာလေကြပြီးတရက်မှာအများနဲ့ဒန်းတူအတိမတ်ပြုတ်ခံကျင်ကြပြီမဲ့လူမှုပတ်ဝန်းကျင်နဲ့နိုင်ငံဥပဒေတွေကလုံးဝမျက်နှာသာမပေးရတာကြောင့်မျောလင်းချက်တွေတိတ်မရှိကြပါဘူးဒီလိုနဲ့ရာဂျာရဲ့ဇနီးမှာဒုတိယမြောက်ကိုဝန်ရှိလာခဲ့ပြန်ပြီးသူတို့အားလုံးအယံဝမ်းသာကြသလိုမွေးလာမဲ့ကလေးအတွက်လည်းငွေကြေးကြိုတင်စုဆောင်းနိုင်ဖို့တခြားမျိုးတစ်ခုစီကအုပ်ဖို့တစ်ခုမှအလုတ်သွားလို့ရပါလေရာဂျာဟာအလုတ်ကိုအထူးစူးစမ်းလုပ်ပေမဲ့သူ့ကိုနားရမပေးသလိုတထည့်ရဲ့မတူမတန်စွာဆက်ဆံတာကိုလည်းခံရပြန်ပါလေ။တကယ်မှာတော့ဩခရာအိမ်ကလက်ဝတ်လက်စားတွေပျောက်ဆုံးသွားခဲ့ပြီးသူတို့ကအခန်းထဲကိုဝင်လာပြီးတော့မွေဖမ်းခဲ့စဉ်ကအဆိုပါလက်ဝတ်လက်စားတွေကိုရာဂျာကမြင်ဘူးသွားခဲ့တာကြောင့်ဒါဟာရာဂျာခိုးယူတာပဲလို့တန်တရားဖြစ်နေကြပါလေ။ဒီအမှုကိုတာဝန်ယူသူရဲအုပ်ကဂူရူမူရာတီလို့အမည်ရပြီးအဲ့ဒီနောက်ပိုင်းမှာတော့မူရာတီကအီယူလာမျိုးနယ်တွေနေတဲ့နေရာစီကိုသွားရောက်ကရှန်ဂါနီနဲ့ရာဂျာရဲ့ညီဖြစ်သူတို့ကိုဖမ်းခေါ်သွားပါတော့တယ်။တမန်မာရောချန်ထူလို့အမိရတဲ့ရှေ့နေကဥဆောင်ပြီးရဲသားတူကရှေ့နေတအုပ်ကိုကိုထီလက်ရောက်ကျွလို့မှုအတွက်တရားမျှတမှုပေးဖို့စန္ဒပြတောင်းဆိုနေခဲ့ပြီးရဲရီဘက်ကလည်းအရှုံးမပေးခဲ့ပါဘူးဒီခါမှာရှေ့နေတွေအားလုံးကယုံမတက်ပဲတပိတ်မှောက်ကြပြီးမဲ့အင်ထူကတော့တအုပ်ရဲ့ယုံတဲကိုဝင်သွားခဲ့ပါတယ်
သူ့ရဲ့အမှုတွေကိုမပစ်ထားရတာကြောင့်ပဲဖြစ်ပြီးအဲနောက်မှာတော့အီယူလာမျိုးနွယ်အဖိုးတယောက်ရဲ့သားဖြစ်သူဟာအပြစ်မရှိဘဲနဲ့မတရားဖမ်းဆီးခံထားတဲ့အမှုကိုရုံးတော်မှာတင်ပြပါလေ။ချန်ဒရူကမကြသေးမီကရဲတွေကအထက်မင်းရအမှုတွေကိုအ мян ဖြေရှင်းကြပြီးတဲ့နောက်ဆယ်ရက်တွင်းမှာအပြစ်မဲ့တိုင်းသားမျိုးနွယ်စုများစွာအဖမ်းဆီးခံခဲ့ရကြောင်းတရားသူကြီးကိုရှောက်လဲတဲ့ခါမှာတော့အစိုးရရှေ့နေကလည်းအဲ့ဒီလူတွေဟာအပြစ်မရှိသူတွေမဟုတ်ဘဲယာစိုးမှုကျူးလွန်ကြောင်းခိုင်လုံတဲ့မှုကင်းမှတ်တမ်းတွေရှိတယ်လို့ဆိုလိုက်ပါတယ်။ချန်ဒရူကမှုကင်းမှတ်တမ်းတွေကအမှုကျွလွန်ချိန်တွေနဲ့အဖမ်းဆီးခံရသူတွေထောင်ထဲကလွတ်ချိန်တို့ဟာကိုက်ညီမှုမရှိတာကြောင့်အဆိုပါမှုကင်းမှတ်တမ်းဟာလောက်ကျန်ရေးသားထားတာလို့ဆိုပြီးတော့တပ်ဆိုင်တဲ့တပ်တေကန်စာရွက်စာတမ်းတွေကိုပါရုံးတော်ကိုတင်ပြလိုက်ပါတယ်။အဲဒီနောက်မှာတော့တရားရုံးကချန်ဒရူရဲ့အမှုတွေကိုရဲတပ်ဖွဲ့ဘက်ကပြန်လွှတ်ဖို့အမိန့်ချလိုက်ပါတော့တယ်။ဒါမဲ့ချန်ဒရူကမကျေနပ်နိုင်သေးပဲအလားတူဖြစ်ရမျိုးနဲ့အဖမ်းခံရတဲ့လူပေါင်း 9,000 လောက်ရှိနေကြောင်းနဲ့အဲ့ဒီလူတွေရဲ့အမှုတွေကိုပါပြန်လည်စစ်ဆေးပြီးတရားမျှတမှုဖော်ဆောင်ပေးဖို့အတွက်တောင်းဆိုလိုက်ပါတယ်။ဒီထောင်ချီတဲ့မှုတွေအလုံးကိုပြန်စစ်ဆေးဖို့ရှောင်လဲချက်တင်နိုင်ခဲ့တဲ့ချန်ဒရူရဲ့သတင်းဟာတနိုင်ငံလုံးကိုကြော်သွားခဲ့ပြီးရဲဌာနအတွက်အကြီးအကျယ်မရှိတဲ့အဆက်တွေပြန်ပြန်ကွဲစီခဲ့ပါတယ်။သူဟာဒီလိုလူနည်းစုမျိုးနွယ်ဝင်တွေဘက်ကယက်တီပေးတတ်တယ်လို့အဖိနှိတ်ခံအောက်ခြေအလုံသမားလူဒန်းစားဘက်ကလည်းပါဝင်ပြီးတော့ဒန်းလူညီမျှကွင်းရဖို့တောင်းဆိုပေးတတ်ပါသေးတယ်။ရိုးရိုးနေပြီးနွမ်းပါးတဲ့လူတန်းစားတွေအတွက်အမဲကူညီပေးတတ်ပြန်လာကြောင်းလူထုကချစ်ခင်တဲ့ရှေ့နေတူဖြစ်လာခဲ့ပြီးဒီလိုနာမည်ကောင်းတွေနဲ့ကြော်ကြားတဲ့ချန်ဒရူရဲ့သတင်းကိုမိုင်းဒါကကြားမိတဲ့အခါမှာတော့ရှန်ကာနီကိုခေါ်ကရောက်လာခဲ့ပြီးသူမရဲ့အဖြစ်ဆိုးကြီးကိုပြောပြကာအကူအညီတောင်းစီခဲ့ပါတယ်။ရှန်ကာနီကသူနဲ့ရာဂျာရဲ့ညီတို့ကိုရဲတွေကကြမ်းတမ်းစွာညှဉ်းပန်းနှိပ်စက်ပြီးဖမ်းခေါ်သွားပြီးတော့ရာဂျာဘမရောက်နေတယ်ဆိုတာကိုစစ်မေးကြကြောင်းနဲ့လဝလက်စားရီပျောက်ဆုံးမှုမှာရာဂျာကိုတန်တရားရှိချောင်းတွေကိုကြားခဲ့ရကြောင်းပြောပြလိုက်ပါတယ်ရာဂျာကအချားမျိုးတစ်ခုကအုပ်ဖို့တစ်ခုမှာအလုတ်သွားလို့ကြောင်းပြောပြပြီးတဲ့နောက်မှာအဲ့ဒီနေရာကိုသွားရှာကြပေမဲ့မတွေ့ကြပြန်ပါဘူးရာဂျာကမကြသေးမီကမှအလုတ်ကထွက်သွားခဲ့ပြီဆိုတာကိုသိခဲ့ရပြီးအဲ့ဒီချိန်မှာဒူရဲအုပ်မာရူတီစီကိုဥက္ကဋ္ဌကြီးဘက်ကလည်းတခိုးကိုအ мян ဖမ်းပေးဖို့အတွက်ဖိအားတွေပေးနေခဲ့ပါတယ်မာရူတီယာတရားခံအစ်စ်ကိုရှာဖွေဖို့မစူးစားခဲ့ပေအချုပ်ခန်းထဲကရာဂျာရဲ့ညီဖြစ်သူနဲ့အတီကျွမ်းတွေကိုအပြင်းထန်နှိပ်စက်ပြီးရာဂျာပုန်းခုန်နေရာကိုစစ်မေးပါလေကိုဝင်လွှဲထားတဲ့ရှန်ကာနီကိုတော့အလွန်မပေးခဲ့ပဲရရဆက်ဆက်ကိုနှိပ်စက်ခဲ့တာပါဒါမဲ့ဘလို့ပဲနှိပ်စက်မေးမြန်းခဲ့ပေမဲ့လေရာဂျာရှိတဲ့နေရာကိုဘသူမှမပြောနိုင်ကြပါဘူးအချောင်းကတော့သူတို့တွေရာဂျာဘယ်ရောက်နေတလဲဆိုတာကိုအမှန်တကယ်မသိကြတာကြောင့်ပါဒါမဲ့မာရူတီကအဲ့နောက်မှာရာဂျာရဲ့ညီမဖြစ်သူအန်မာနဲ့သူဖြစ်သူအာတီယာတို့ကထပ်မံဖမ်းဆီးပြီးတော့လူမဆန်စွာဝိုင်းဝန်းထုရိုက်ကြပြန်ပါလေရှန်ကာနီအပြင်ထွက်ပြီးတော့နေလေစာစားချိန်မှာအချုပ်ခန်းထဲကနာကျင်စွာအဟိတန်တွေကအပြင်အထိကိုရှန်ထွက်လာခဲ့တာကြောင့်သူမှထမင်းအောင်မျိုးမကြခဲ့ပါဘူးတဖက်ကရာဂျာကတော့ငွေနှဲငယ်စုမိတဲ့နောက်မှာဇနီးနဲ့သမီးလေးအတွက်လက်ဆောင်ပစ္စည်းတချို့ကိုဝယ်နေခဲ့ပါလေဒီချိန်မှာသူဟာတန်တရားတရားခံဖြစ်နေပြီးဖန်ဝရန်အထုပ်ခံထားရတာကိုတော့သူကိုယ်တိုင်တော့မသိသေးပါဘူးရွာထဲကိုပြန်ဝင်လာချိန်မှာလူလူကြီးကသူ့ကိုတခိုးဆိုပြီးဝိုင်းဖန်းကထုရိုက်ကြပြီးရဲဌာနကိုအကြောင်းကြားလိုက်ကြပါတော့တယ်ရာဂျာကတော့တနားစပွဲထိုင်ငုံနေခဲ့ပြီးမာရူတီရောက်လာတဲ့အချိန်မှာလဲစကန်းကိုခေါ်ကစစ်စေးမင်းမြနာမလုတ်ခင်လူအများရှိမှပြင်းပြင်းထန်ထန်နှိပ်စက်လိုက်ပါသေးတယ်။အဲဒီနောက်မှာအချုပ်ခန်းထဲထည့်ပြီးတော့ခိုးရပါပစ္စည်းတွေကိုစစ်မင်းနေခဲ့ပြီးရာဂျာကလည်းသူမသိကြောင်းနဲ့မခိုးယူကြောင်းတွေကိုကြိမ်တွေကပြောပြမိမယ်လေ။ဒီစကားတွေကြောင့်သူ့ကိုပုံပုံနှိပ်စက်ကြပြီးတော့တူပြည့်သူအာတီယာကိုပါသူ့ရှိမှတေမတက်ညှဉ်းပန်းနေခဲ့ပါလေ။တကယ်တော့ရဲတွေကအမှန်တရားပေါ်ပေါက်စစ်စေးနေကြတာမဟုတ်ဘဲနဲ့နာကျင်မှုတံကိုမခံစားနိုင်တော့နှိပ်ဆက်ပြီးတော့အမှုကိုအတင်းဝင်ခံခိုင်းနေကြတာပါအဲ့နောက်မှာရဲရီယာငြုတ်သီးစိမ်းတွေကိုကြိတ်ပြီးတော့ရာဂျာရဲ့ဒဏ်ရာမှာထည့်ပြီးတော့ဒီနှိပ်ဆက်ကြပြန်ပြီးဒီလောက်ထိတေလူမျိုးပါနှိပ်ဆက်ခံရသည့်တိုင်လေရာဂျာကသူမလုတဲ့အမှုကိုလုံးဝဝင်မခံသေးပါဘူးအဲ့ဒီညမှာအာဒီယာကမိန်းကလေးဖြစ်တဲ့အမ်မာကိုပြန်လွှတ်ပေးဖို့တောင်းဆိုခဲ့ပေမဲ့ရဲတဟုကမတန်မရာတောင်းဆိုတဲ့ဆိုပြီးမချေမနှက်တဲ့အချုပ်ခန်းထဲဝင်သွားပြီးသူမရဲ့ထမိန်ကိုချွတ်ပစ်လိုက်ပါလေနောက်ရက်မှာတော့ရှန်ကာနီကရာဂျာနဲ့သူ့ရဲ့မောင်နှမတွေအတွက်အစားအစာလာပို့ခဲ့ပြီးအချုပ်ခန်းထဲမှာပုံပြက်ပန်းပြက်အရိုက်ခံထားပြီးတော့လူသေးကောင်ပမာချိတ်ဆွဲခံထားတဲ့ခင်မုန်းကိုမြင်လိုက်တဲ့အခါမှာကြေလောင်စွာငိုကြွေးမိပါတော့တယ်။အပြင်ထွက်လာချိန်မှာပို့ပြီးထင်ရှားစွာမြင်ရလေရှန်ကာနီရဲ့အသေးတွေပုံမှုကြည်ကွဲရလေပါပဲ။ရာဂျာရဲ့ညီဖြစ်သူအီရူကနာကျင်မှုဒဏ်ကိုမခံစားနိုင်တော့တာကြောင့်ဝန်ခံချက်ပေးဖို့ပြောခဲ့ပေမဲ့ရာဂျာကတော့နာကျင်မှုတွေဟာမကြခင်မှာပျောက်ကင်းသွားနိုင်ပြီးတကူပြစ်မှုမှတ်တမ်းကတော့တတလုံးအမဲဆက်ဖြစ်ပါသွားမှာဖြစ်တာကြောင့်ဆက်သီးခံဖို့အတွက်ပြောနေခဲ့ပါလေ။အဲဒီနောက်မှာရှန်ဂါနီကခင်မုန်းဖြစ်သူကိုထမင်းခွန့်ကျွေးနေခဲ့ပြီးပြင်းထန်လာတဲ့ဒဏ်ရာတွေကြောင့်ရာဂျာကထမင်းတော်ကောင်းကောင်းစားမွေနိုင်ပါဘူး။ရှန်ဂါနီကရင်နာစွာအုံငုံနေခဲ့ပြီးတော့သူ့ရဲ့ငိုတန်ကြောင့်ရဲတွေကတနာစိမ်မဝင်ခဲ့တဲ့အပြင်ကိုဒေါသတကြီးပေါက်ကွဲပြီးရာဂျာကိုတရွတ်တိုက်ဆွဲသွင်းသွားပြီးတော့ဆက်လက်နှိပ်စက်ကြပြန်ပါလေ။
အဲ့ဒီချိန်မှာလူစိတ်လေးနည်းနည်းရှိသေးတဲ့ရဲတူကရှန်ကာနီကိုတနာမိပြီးဒီမှုကိုအမှန်တရားအတွက်စစ်နေတာမဟုတ်ကြောင်းနဲ့ဩသာရှိသူတအူးကိုအားကိုးမှလွတ်လန်းရှိလိမ့်မယ်ဆိုပြီးပြောပြလိုက်ပါလေ။အဲ့နောက်မှာသူမဩဂရကြီးရဲ့အိမ်ရှိကိုသွားပြီးတော့ငိုကြီးချမ်းမနဲ့ရဲရီလက်ကသူမရဲ့ခင်မုန်းကိုကဲထုတ်ပေးဖို့အတနာခံခဲ့ပေမဲ့ဩဂရကြီးကမဲပေးကွင်းတော်မရှိတဲ့အီရူလာမျိုးနွယ်တယောက်ကိုကူညီတာကသူ့အတွက်ဘာအကျိုးမြတ်မှထွက်လာစရာအကြောင်းမရှိတာကြောင့်ဂယုတော်မဆိုင်ခဲ့ပါဘူး။အဲ့ဒီညမှာပဲသူမရဲ့သမီးလေးကိုချော့သိမ့်နေချိန်မှာရဲရီရောက်လာပြန်ပြီးရာဂျာနဲ့ညီဖြစ်သူရောတူဖြစ်သူပါ၃ယောက်လုံးအချုပ်ခန်းပေါက်ကထွက်ပြေးသွားတယ်လို့လာပြောခဲ့ပြီးတော့ရှန်ဂါနီကတော့သူမရဲ့ခင်မုန်းဟာဒီလိုလောရမျိုးလုံးမဲ့သူမဟုတ်ကြောင်းကောင်းကောင်းသိတဲ့အတွက်ရဲစခန်းထိသွားကြည့်ဖို့စူးစမ်းခဲ့ပေမဲ့ရဲရီကဝင်ခွင့်မပြုခဲ့ပါဘူး။အဲ့ဒီနောက်မှာမိုင်းနာနဲ့အတူအတိုက်ခံပါတီခေါင်းဆောင်တူစီကိုသွားခဲ့ပြီးလူပြောင်းမှုဖွင့်နိုင်ဖို့အတွက်စူးစမ်းခဲ့ကြပေမဲ့ရဲရီကပျောက်ဆုံးသူတွေရဲ့ဓာတ်ပုံမပါဘဲအမှုဖွင့်လို့မရနိုင်ဘူးလို့ဆိုကလက်မခံခဲ့ကြပါဘူး။ကိုဝင်ကြီးနဲ့ရှန်ဂါနီယာလက်လန်းမီတလောက်ခင်မုန်းရှိနိုင်မယ်ထင်တဲ့နေရာတွေကိုလိုက်ရှာခဲ့ပြီးမြဲလဲတဲလွန်စားတော့မတွေ့ရတော့ပါဘူး။ဒိမကြခင်မှာတော့ရဲဘက်ကအပေါင်ဆိုင်တစ်ခုမှရောင်းထားတဲ့ခိုးရပါပစ္စည်းတချို့ကိုစုံစမ်းရှာဖွေနိုင်ခဲ့ပြီးရာဂျာအဆိုပါပစ္စည်းတွေကိုရောင်းခဲ့ပြီးတော့မြို့ကနေထွက်ပြေးသွားကြောင်းအတီးပြုတ်နိုင်တဲ့မျက်မြင်သက်သေ3ဦးထိရှိတယ်လို့လည်းပြောပါရယ်။ရှန်ဂါနီကတော့ဒါကိုလည်းမယုံကြည်ခဲ့ပဲတရားရုံးထိသွားဖို့ပြင်ဆင်ခဲ့ပြီးမိုင်းနာနဲ့တူရှေ့နေတွေစီကိုရောက်သွားခဲ့ပါရယ်။ဒါမဲ့အမှုသွားမှုလာကိုကြည်ပြီးတဲ့နောက်ရှေ့နေတဲ့ချို့ကရာဂျာတကယ်ခိုးယူခဲ့တယ်လို့ထင်ကြပြီးတချို့ကတော့ဒီအမှုမျိုးဟာအနိုင်ရဖို့ခဲရင်တယ်လို့ဆိုကြပြန်ပါလေရှေ့နေအများစုကတော့ရှန်ဂါနီလိုနွမ်းပါတဲ့အီရူလာမျိုးနွယ်တယောက်မတတ်နိုင်တဲ့အခါကျင်းဝေကိုတောင်းဆိုကြတာပါလူကြီးတအုပ်ကသူမတို့ကိုချန်ဒရူလို့အမည်ရတဲ့ရှေ့နေစီကိုတွားစီခဲ့ပြီးအဲ့လူဟာအခါကျင်းဝေလည်းမတောင်းဆိုတတ်တယ်လို့လူအခွင့်ရေးအတွက်အမြဲတမ်းယက်တီပေးတတ်သူလို့ပြောတာကြောင့်အခုလိုချန်ဒရူစီကိုရောက်လာခဲ့ကြတာပါရှန်ဂါနီကသူမရဲ့အဖြစ်အပျက်အလုံးစုံကိုပြောပြပြီးတဲ့နောက်မှာသူမကိုကူညီပေးဖို့တောင်းပန်ခဲ့ပြီးချန်ဒရူကအမှုရဲကိုတောင်းယူကဖတ်ရှုလိုက်ပါတယ်။အတွင်းမှာတော့အချုပ်ခန်းတွေကထွက်ပြေးပုံနဲ့အချိန်တိကျကိုပါအသေးစိတ်ဖော်ပြထားခဲ့ပြီးတရားခန်းတွေကတာဝန်ကျရဲသားတွေနှဲပါတဲ့ညနက်ချိန်မှာရဲစခန်းနောက်ဖက်ကတိတ်တဆိတ်ခိုးထွက်သွားကြတယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့ဆရာဝန်နဲ့တွေ့ခဲ့ပြီးစေညွန်ရယူကဆေးဆိုင်မှာဆေးသွားဝယ်ခဲ့ကြောင်းနဲ့အဲဒီနောက်မှာမှအပေါင်ဆိုင်ကိုသွားရောက်ကခိုးရပါပစ္စည်းတွေကိုရောင်းချခဲ့တယ်လို့ဖော်ပြထားပြီးဆရာဝန်စည်းဆိုင်ပိုင်ရှင်နဲ့အပေါင်းဆိုင်ပိုင်ရှင်တို့ဟာမျက်မြင်သက်သေတွေလို့ဆိုထားပါလေ။တက်သေးကံဖြစ်တဲ့ငွေရှင်းဖြတ်ပိုင်းတွေလည်းရှိနေခဲ့ပြီးတော့တက်သေးအားလုံးရာဂျာခိုးမှုကျူးလွန်ခဲ့ကြောင်းအခိုင်အမာညွှန်ပြနေခဲ့ပါလေ။ချန်ဒရူကဒီယာအတွက်အတော်လေးကိုခေါင်းစားပေမဲ့သူအရှုံးတော်မပေးခဲ့ပါဘူး။ရုံတော်ကိုရောက်တဲ့အခါချန်ဒရူကတရားလိုဘက်ကတက်သေးတွေကိုရုံတော်မှာခေါ်ယူစစ်ဆေးခွင့်တောင်းခဲ့ပြီးဒီလျှောက်လဲချက်ရုံတော်ကပယ်ချနိုင်ချေများနေပေမဲ့ချန်ဒရူရဲ့ဖြတ်တိုးဉဏ်ကြောင့်တရားရုံးကလက်ခံခဲ့ပါလေ။အဲ့ဒီနောက်မှာသူဟာတရားခံ၃ဦးကိုစူးစမ်းရှာဖွေနေရင်းတစ်ဖက်မှာလည်းအမှုအတွက်လိုအပ်တဲ့အချက်လက်တွေကိုရှာဖွေစုဆောင်းနေခဲ့ပါလိမ့်။ဒီလိုနဲ့ပထမဆုံးယုံချင်းကိုရောက်လာခဲ့ပြီးတော့အားလုံးထင်မှတ်ထားတဲ့အရာဖြစ်နေခဲ့ပါလိမ့်။တာမန်အီရူလာမျိုးနွယ်ဝင်တယောက်ရဲ့အမှုဟာဒီလောက်ထိရောက်လာခဲ့တာကိုအားလုံးကအံ့ဩနေခဲ့ကြပြီးဒါဟာချန်ထူတွက်လဲကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်နေခဲ့တာပါ။အဲ့ဒီနောက်မှာပထမဆုံးတပ်သေးကိုစင့်ခေါ်လိုက်ပြီးတော့သူကတော့စည်းဆိုင်ပိုင်ရှင်ပဲဖြစ်ပါလိမ့်။ချန်ထူကအဲ့လူကိုကျောင်းပညာရေးချင်းမေးလိုက်ပြီးတော့ဘာပွင့်မှမရထားသူမှန်သိတဲ့အခါအဲ့ဒီလူဟာစေးဆိုင်ပိုင်ရှင်အစစ်မဖြစ်နိုင်ပဲတမင်ဖန်တီးထားတဲ့တသက်ဆိုတာကိုရိပ်မိလိုက်ပါလေတဖက်ရှင်တွေကတော့အဆိုပါတသက်ရဲ့ကြောင်းပညာဟာအမှုနဲ့မသက်ဆိုင်ပဲတရားခံကိုတကယ်မြင်ကြောင်းတသက်ကသာအရေးကြီးတယ်လို့ဆိုပါလေအဲ့နောက်မှာတခြားတသက်တွေလည်းအသီးသီးထွက်ဆိုနေခဲ့ပြီးချန်ဒူကဘာတခုံးမှဝင်မမေးတော့တာကြောင့်အားလုံးကရဲရီဘက်ကအနိုင်ရပြီလို့ထင်ခဲ့ပေမဲ့ခဏကြာမှပဲချန်ဒူကထလာပြီးရဲဘက်ကအစီအခံစာရေးတဲ့သူကိုစင့်ခေါ်ကမေးမြန်းပြန်ပါလေအဆိုပါရဲကလည်းသူ့ရဲ့အစီရင်ခံစာတွေကတိုင်နှုတ်တိုက်ကြက်ပြီးတော့ဖြေနေခဲ့ကချန်ဒရူကအစီရင်ခံစာတွေမှာမပါတဲ့စီးဆိုင်နဲ့အပေါင်ဆိုင်တွေရဲ့တီနီယာတို့ကိုမေးမြန်းတဲ့အခါမှာတော့ပြန်ဖြေနိုင်ခြင်းမရှိတော့ပါဘူးချန်ဒရူကဒါဟာအစီရင်ခံစာကိုသူ့ကိုယ်တိုင်မရေးခဲ့တာကြောင့်ပဲလို့ပြောပြီးဒီမှုအစီရင်ခံစာဟာလည်းယုံကြည်နိုင်စရာမရှိဘူးလို့ဆိုပြန်ပါတယ်အချောင်းကအစီရင်ခံစာအတိုင်းဆိုရင်တရားခံတွေကရဲစခန်းရှိကနှစ်ကြိမ်တိတိဖြတ်သွားပြီးတော့စီးဆိုင်နဲ့အပေါင်ဆိုင်တွေကိုတွားနေရမှာဖြစ်ပြီးအချုပ်ခန်းထဲကထွက်ပြေးတဲ့ရာဇဝသားတယောက်ဟာဒီလိုလုပ်ဖို့အကြောင်းမရှိလို့ပါပဲအဲ့ဒီနောက်မှာအစီရင်ခံစာဟာလုံကျန်ဖန်တီးထားကြောင်းတတ်သိခံတဲ့အနေနဲ့လက်ရည်တွေကိုပါရုံတော်ကိုတင်ပြခဲ့ပြီးအမှန်တော့အစီရင်ခံစာကိုမာရူတီရဲ့တပည့်ရေးသားရေးပေးခဲ့ကြောင်းသိသွားကြပါလိမ့်အဲ့ဒီနောက်မှာတော့အရင်ထွက်ဆိုခဲ့ကြတဲ့တတ်သိတွေကလည်းသူတို့ကိုရဲတွေကလိန်ညာတတ်သိခံဖို့ခေါ်လာကြောင်းဝန်ခံလိုက်ကြပြီးတော့ရုံတော်ကရဲတွေကိုကြိမ်းပေါင်းပါတော့တယ်အဲ့ဒီနောက်တတ်သိအတုတွေကိုလည်းထောင်နဲ့6လစီချမှတ်လိုက်ပါတယ်တပတ်ကအစိုးရရှင်တွေတူကတော့ချန်ဒူရဲ့လက်ချက်နဲ့အစိုးရဘက်ကအကြိမ်ကြိမ်အဆက်ကွဲနေရတာကိုမခံနိုင်တော့ပဲဒီအမှုကိုသူကိုယ်တိုင်လက်လွဲယူလိုက်ပါလေဒီချိန်မှာရာဂျာရဲ့အမှုကလူသိများလာခဲ့တာကြောင့်နိုင်ငံရေးပါတီအကြီးအကဲကြီးလဲဒီအမှုကြောင့်ထိခိုက်မှုတွေရှိလာခဲ့ပြီးရှန်ဂါနီကိုအမှုပိတ်သိမ်းပြဖို့ခေါ်ယူချင်းချောင်းနေပါလေဒ
တရမရှန်ဂါနီကသူ့ရဲ့အမှုကိစ္စအတွက်ချန်ဒရူစီကိုဖုန်းခေါ်ဖို့လုပ်နေစမှာရဲရီကသူ့ရဲ့တမီးလေးကိုဖမ်းခေါ်သွားကြပြီးသူမကိုရဲစခန်းထိလိုက်သွားစီပါလေစခန်းကိုရောက်တဲ့အခါမှာသူမကိုအမှုပိတ်သိမ်းမှုများလာတဲ့ငွေပမာဏတစ်ခုနဲ့ကမ်းလှမ်းခဲ့ပေမဲ့သူမကတော့ရှေ့နေနေပဲစကားပြောမယ်လို့ဆိုတာကြောင့်မော်ရီတီကထလာကပားရိုက်ချလိုက်ပြီးအီယူလာမျိုးနယ်တွေအကုန်လုံးကိုရှင်းပြမယ်ဆိုပြီးတော့ကြိမ်းပေါင်းနေပြန်ပါလေဒါမဲ့တိတ်မကြခင်မှာပဲဌာနချုပ်ကရဲမှုကြီးဖုံးဆက်လာပြီးရှန်ဂါနီကိုချက်ချင်းရဲကားနဲ့သူမအိမ်ရောက်ပြန်ပို့ဖို့ပြောလိုက်ပါတော့တယ်အကြောင်းကတော့ချန်ဒရူကဓာရီအားလုံးကိုသိနေပြီးအထက်တရားရုံးကိုတိုင်ကြားလိုက်တာကြောင့်ပါပဲ။ရှန်ဂါရီကလည်းရဲကားပေါ်ကိုလုံးဝမတက်ပဲဆန္ဒပြတာကြောင့်ရဲရီဟာသူမရဲ့အိမ်ထိလမ်းလျှောက်ပို့ရပါတော့ရဲရီဒီလိုမထင်မရှားအီယူလာမျိုးနွယ်ဝင်တယောက်ကိုအခုလိုအေးဒီယူလောက်တာကိုမမြင်ဘူးတဲ့လူတွေအတွက်လည်းအထူးဆန်းတွေဖြစ်နေခဲ့ရပါတယ်။တိမ်မကြခင်မှာဒူရီယာရုံးချင်းကိုရောက်လာခဲ့ပြန်ပြီးတရားရုံးချုပ်ရှေ့နေကိုယ်တိုင်ရောက်လာခဲ့တာကြောင့်အားလုံးကအေးဒီယူနှုတ်ဆက်နေပြီမဲ့ချန်ဒူကတော့သူ့အမှုရဲကိုသာငုံပြီးဖက်နေခဲ့တာကြောင့်အတော်အောင့်တက်တက်ဖြစ်သွားပါလေ။ဒီလိုနဲ့ကြားနာမှုစတင်ခဲ့ပြီးအစိုးရရှိနေဘက်ကအရေးကြီးတက်တည်ဖြစ်တဲ့ဆန်ဆက်ပိုင်ရှင်ကိုတင်သွင်းခဲ့ပြီးတော့သူကရာဂျာရဲ့ညီဖြစ်သူအီရူရဲ့အလုံးရှင်လည်းဖြစ်ပါလေ။အဲ့ဒီလူကတရက်မှသူ့စီကိုဖုံးဆက်လာပြီးမျိုးတွေကထွက်သွားတော့မယ့်အကြောင်းပြောခဲ့ပြီးတော့အဲ့ဒီတန်ဟာအီရူရဲ့အတန်အစ်စ်ဖြစ်တယ်ဆိုတော့ကလည်းသူကောင်းကောင်းမှတ်မိတယ်လို့ဆိုပြန်ပါလေ။ဒီကမှချန်ဒူကဒီကိစ္စသာအမှန်တကယ်ဆိုရင်ဘာကြောင့်ရှန်ဂါနီကိုမပြောပြခဲ့ရတာလဲလို့မေးခဲ့ပေမဲ့အဲ့ဒီလူကရှန်ဂါနီကိုပြောပြခဲ့ဘူးကြောင့်ပြန်ဖြေလိုက်ပါလေ။ချန်ဒူကရှန်ဂါနီဘက်ကိုလှည့်ကြည့်လိုက်တဲ့အချိန်မှာတော့အမှန်တကယ်သူမကိုပြောခဲ့ကြောင်းသိလိုက်ရပြီးဒီချက်ကပဲအားနည်းချက်ဖြစ်သွားခဲ့ရပါလေ။ရှန်ဂါနီကိုနိုင်ငံရေးသမားတွေကအသုံးချပြီးရဲနဲ့အစိုးရကိုတိုက်ခိုက်စေဖို့အခုလိုတရားရုံးကိုရောက်လာရတယ်ဆိုပြီးတော့အထင်ရောက်သွားစေခဲ့တာပါ။တရားသူကြီးမင်းတွေကလည်းဒီမှုကိုပလတ်လိုက်ဖို့တိုင်ပင်နေစမှာပဲ။ချန်ဒူကအစိုးရဆန်ဆက်ပိုင်ရှင်ဟာကြိုတင်အတိမပေးထားပဲခေါ်ယူလိုက်တဲ့တပ်တွေဖြစ်တာကြောင့်စစ်စေးမေးမြန်းမှုမပြင်းစင်ခဲ့ရဘူးဆိုတဲ့အကြောင်းပြချက်နဲ့သူ့ကိုအချိန်ထပ်ပေးဖို့တောင်းဆိုလိုက်ပါလေ။အဲဒီနောက်မှာတော့ဒီကိစ္စကိုချန်လက်ထားခဲ့တဲ့ရှန်ဂါဒီကိုသူအလွန်ပဲစိတ်ဆိုးနေခဲ့ပြီးမိုင်းနာကဂျားဝင်ကတောင်းပန်ရပါလေ။သူမကချန်ဒူနဲ့မတွေ့ဆုံပြီးတခြားရှေ့နေတွေကိုရာဂျာရဲ့ညီဖုန်းခေါ်တဲ့ကိစ္စကိုပြောလိုက်တိုင်းမှာဒီမှုကလုံးဝနိုင်ဖို့မရှိကြောင်းပြောကြတာကြောင့်အခုလိုမပြောဘဲနေခဲ့ရကြောင်းတွေကိုရှင်းပြလိုက်ပါလေ။ဒါပြင်ကိုတရားခံ၃အောင်စလုံးဟာစာမတက်သလိုကဏန်းတွေကိုလည်းလုံးဝမမှတ်မိသေးသူတွေဖြစ်တာကြောင့်ဆန်ဆက်ပိုင်ရှင်ကိုဖုန်းခေါ်ရင်းဆိုတာမဖြစ်နိုင်တဲ့ကိစ္စပဲလို့အခိုင်အမာပြောပြန်ပါလေ။အဲဒီနောက်မှာချန်ဒူရာဆန်ဆက်ကိုခေါ်ဆိုတဲ့ဖုန်းခေါ်ဆိုမှုမှတ်တမ်းကိုထုတ်ယူလာကအားလုံးကိုဆက်သွယ်စုံစမ်းခဲ့ပြီးနောက်ဆုံးမှာတော့လမ်းဘေးဖုန်းယုံတစ်ခုကိုရှာတွေ့ခဲ့ပါလေ။အဲဒီနောက်ဖုန်းယုံတီရှိရနေရာကိုသွားခဲ့ကြပြီးတော့အိုင်နာကလူရီစီကအချက်လက်တွေစုံစမ်းရပြန်ပါလေ။ချန်ဒူရဲ့တကယ့်စီနာနဲ့သူမကိုအစွမ်းကုန်ကူညီနေတာကိုတွေ့ရတဲ့ရှန်ဂါနီဟာကျေးဇူးအလွန်တင်မိပေမဲ့ဘလို့တုံ့ပြန်ရမှန်းမသိကြောင်းနဲ့သူမစီမှာရှေ့နေကြေးပေးဖို့တော့ငွေကြေးလည်းမရှိဘူးလို့ပြောတဲ့အခါမှာချန်ဒူကမွေကိုက်ခံရသူရောက်လာရင်စေးဖို့တောင်းပြီးမှကုသပေးတာလားလို့မေးခဲ့ပြီးရှန်ဂါနီကလည်းမွေကိုက်ခံရသူဟာသူမကိုဒုက္ခပေးနေတဲ့ရဲစိုးတွေဖြစ်နေတော့ချက်ချင်းကုသပေးလိုက်ပါမယ်လို့ပြောခဲ့ပါတယ်။ဒီလိုနဲ့တတရမြောက်ရုံးချင်းကိုရောက်လာခဲ့ပြန်ပြီးချန်ဒူကလမ်းမေးဖုန်းကိုစောင့်ကြက်ရသူကိုတတ်တည်အဖြစ်နဲ့တင်သွင်းလာခဲ့ပါတယ်။အဲ့လူကအမျိုးသား၃ယောက်ဟာဖုန်းယုံထဲမှာဝင်တိုးနေကြတာကိုတေးသေးချာချာမှတ်မိကြောင်းထွက်ဆိုတဲ့အခါချန်ဒူကအဲ့တုံးယောက်ကိုမှတ်မိပါသလားလို့မေးခဲ့ပြီးတက်တီကချက်ချင်းပဲမာရူတီနဲ့တပည့်နှစ်ယောက်ကိုညွှန်ပြလိုက်ပါလေ။အဲ့နောက်မှာမာရူတီကလည်းအီရူပြည့်ဟန်ဆောင်ပြီးတော့ဆန်ဆက်ပိုင်ရှင်စီကိုဖုန်းခေါ်ခဲ့ကြောင်းဝန်ခံလိုက်ရပြီးဒါကအထက်ကသူ့ကိုဖိအားပေးတာကြောင့်အမှုမြန်ပြီးစေဖို့လုပ်ရတာပါလို့ဆိုလိုက်ပါလေ။ချန်ဒူကတော့ပြည်내ရဲတပ်ဖွဲ့ကိုယုံကြည်လို့မရတော့ကြောင်းနဲ့အထက်ကအရာရှိကြီးတွေနဲ့ဒီအမှုကိုဆက်လက်စစ်ဆေးဖို့တောင်းဆိုလိုက်ပြီးပြည်내ရဲတပ်ဖွဲ့ကတက်တီအတုတွေကိုပဲမကြာခဏတင်သွင်းနေတာကိုမြင်ရတဲ့ရုံးတော်ကလည်းချက်ချင်းပဲလက်ခံခဲ့ပါလေ။ချန်ဒူကတောင်းဆိုလိုက်တဲ့သူကတော့ရဲရာရှိကြီးပေရူမန်ပဲဖြစ်ပါလေ။တပတ်မှာတော့ချန်ဒူကနောက်တစ်ချိန်ပုတ်ပွားနေတဲ့ရဲချင်းရဲကြံတွေကိုဖော်ထုတ်လိုက်တာကြောင့်အစိုးရအဆက်ကွဲရပြန်ပြီးဝင်းကြီးကိုရိုင်းကအစိုးရရှေ့နေကိုအမှုမြန်မြန်ပိတ်နိုင်ဖို့ဖိအားတွေပေးနေပါပြီ။ချန်ဒူကလည်းပေရူမန်စီကိုသွားတွေ့ခဲ့ပြီးတဲ့နောက်အမှုရဲဖိုင်ကိုပေးခဲ့ကဒီမှုကိုမစစ်ဆေးခင်မှာအီယူလာမျိုးနယ်စုပေါ်မှာရဲတွေဘလို့လူမဆန်စွာနှိပ်စက်တယ်လဲဆိုတာသိစေဖို့အဲ့လူတွေနဲ့ပေရူမန်ကိုတွေးဆောင်စေပြီးတော့အားလုံးကိုယင်ဖွင့်ပြောပြစေပါလေ။မတရားမှုစင်တာတွေအကြောင်းပြချက်မရှိနှိပ်စက်တာတွေလူမဆန်စွာဖိနှိပ်တာတွေကိုအားလုံးကမျက်ရည်တွေစီးကာရင်နာနာနဲ့တနာစပွဲပြောပြကြတဲ့အခါမှာပေရူမန်ဟာပြည်သူတွေကရဲတွေကိုမုန်းတီးစွာဆန္ဒပြနေတဲ့အကြောင်းတွေကိုထဲထဲဝင်ဝင်နားလည်လာခဲ့ရပါတယ်။အဲဒီနောက်မှာသူကိုယ်တိုင်စုံစမ်းစစ်ဆေးမှုတွေစတင်ခဲ့ပြီးမိမသားပါမကြံနှိပ်စက်နေတာကိုအရင်ကတည်းကလက်မခံနိုင်တဲ့ရဲတအုပ်ကတရားခံတွေကိုလူမဆန်စွာရိုက်နှက်နှိပ်စက်တာတွေရှိကြောင်းဝန်ခံခဲ့ပြီးပေရူမန်လည်းအတော်လေးဘဝင်မကျဖြစ်ခဲ့ရပါတယ်။စစ်ဆေးမှုတွေပြီးဆုံးတဲ့အခါမှာချန်ဒူနဲ့ပေရူမန်တို့ဟာပျောက်ဆုံးနေတဲ့တရားခံတွေကိုရှာဖွေဖို့စူးစမ်းခဲ့ကြပြီးတော့အဲ့ဒီလူ၃ဦးကိုတခြားအမှုတစ်ခုနဲ့ဂွင်စင်မီဖမ်းထားနိုင်ကြောင်းနဲ့ရဲစခန်းနဲ့ထောင်တွေကိုအဓိကထားရှာဖွေခဲ့ကြပါလေ။ရဲတပ်သားစုံစမ်းနေခဲ့ပြီးတဲ့နောက်တရက်မှာတော့ချန်ဒူဟာပိုင်ရှင်မဲ့အလောင်းတစ်ခုအကြောင်းကိုရှာတွေ့လိုက်ပြီး
အဲ့ဒီလောင်းကိုလမ်းဘေးမှာတွေ့ရှိခဲ့ကရဲတွေကတစုံတူကကားတိုက်ပြီးတော့ထွက်ပြေးသွားတယ်လို့ယူဆထားတာဖြစ်ပါတယ်။အဲ့ဒီလောင်းတပ်ပုံကိုမြင်လာတဲ့မိုင်းနာကချက်ချင်းငိုချလိုက်မိပါတော့တယ်။ရာဇာရဲ့အလောင်းပဲဖြစ်နေခဲ့ပြီးရှန်ဂါနီကလည်းဒီသတင်းကိုသိရတဲ့အခါအုတ်ခဲတစ်လုံးကိုပွေထားကငိုကြွေးနေခဲ့ပါတယ်။အဲ့ဒီအုတ်ခဲလေးကသူတို့တိုက်ဆောက်ခဲ့ရင်ထဲ့သုံးဖို့ရာဇာနဲ့အတူအမှတ်သားလုပ်ထားတဲ့အုတ်ခဲလေးပဲဖြစ်ပါတယ်။အလုံးဝနောက်ထပ်ပျောက်ဆုံးနေတဲ့တရခန်နှုတ်ကိုလည်းတေးသည်ရှင်သည်မသိရတာကြောင့်ပုံမူစိတ်ထိခိုက်နေကြပါလေ။ဒီမျိုးနယ်စုရဲ့ငိုပွဲကိုကြည့်ပြီးချန်ဒရူကိုတိုင်တော်မှမျက်ရည်မဆိုင်နိုင်ဖြစ်နေရပြီးသူ့ရင်ထဲမှာတော့ဝမ်းနေတာအပြင်လုံလောက်တဲ့ကာကွယ်မှုမပေးနိုင်ခဲ့တာကိုလည်းယူကျုံးမရဖြစ်နေခဲ့ပြန်ပါလေ။ဒီချိန်မှာမာရူတီနဲ့တပည့်နှုတ်စလုံးဟာအစိုးရရှိနေကြီးစီတွားပြီးအဖြစ်မှန်တွေအားလုံးကိုဝန်ခံခဲ့ကြပါလေ။အဲဒီညကရာဇာကိုပြင်းထန်စွာနှိပ်စက်မိပြီးတော့အမှုကိုဝန်ခံခိုင်းခဲ့ပေမယ့်ရာဇာကတော့ဘလောက်နာကျင်ပါစေသူမကျူးလွန်တဲ့အမှုအတွက်ဝန်ခံမှုတော့မလုပ်ခဲ့ပါဘူးနောက်ဆုံးမှသူဟာအချုပ်ထဲမှာပဲတေဆုံးသွားခဲ့ပြီးမာရူတီရဲ့တပည့်နှုတ်ကအလောင်းကိုအမြန်ဖြောက်ဖြတ်ဖို့လှုပ်ကြပြီးတော့လမ်းမီးတနေရာမှာပစ်ထားကကားတိုက်သေးတဲ့ပုံပေါက်အောင်ဖန်တီးခဲ့ကြတာပါကျန်နှုတ်ကိုလည်းတခြားနေရာကိုပို့လိုက်ပြီးတရခန်သုံးအချုပ်ကထွက်ပြေးတဲ့ဇလန်းကိုဖန်တီးခဲ့ကြကတာဝန်ကျရဲသားတွေကိုစူပူချိန်ပေါင်းပြီးတော့အမြန်လိုက်ရှာစေခဲ့ပါလေအဲဒီနောက်တပ်သေးအတုတွေကိုပါတခါလေးဖန်တီးခဲ့တာပါအစိုးရရှိနေကြီးဟာအဖြစ်မှန်တွေအကုန်လုံးကိုသိရပြီးတဲ့အခါမှာလေရာဇာရဲ့တည်ဆုံးမှုဟာဘာတတ်တယ်တခုမှမရှိတာကြောင့်ဒီအမှုကိုဆက်လိုက်ဖို့ပဲဆုံးဖြတ်ခဲ့ပါလေဒီလိုနဲ့နောက်တစ်ချိန်ကြားနာမှုကိုရောက်လာပြန်ပြီးအစိုးရရှိနေကရာဇာရဲ့အလောင်းကိုဆက်ဆဲမှုတွေရကားတိုက်တည်ဆုံးတာလို့ရုံးတော်ကိုတင်ပြခဲ့ပေမဲ့ချန်ဒူကချက်ချင်းထလာပြီးတော့ရာဇာဟာရဲရီရိုက်လို့တည်ရတာဖြစ်ပြီးအဲဒီနောက်မှာအလောင်းကိုကားလမ်းဘေးမှာတွားထားခဲ့တာပါလို့ပြောလိုက်ပါလေအကြောင်းကအစီရင်ခံစာမှာတရားခံတွေက9နာရီမိနစ်50မှာထွက်ပြေးသွားတယ်လို့ဆိုထားပေမဲ့အထက်ကိုဖုန်းဆက်အစီရင်ခံတဲ့အချိန်က9နာရီ10မိနစ်မှာဖြစ်နေတာကြောင့်ပါပဲ။ဒါကြောင့်မဲဒီအမှုမှာတမင်ဖုံးကွယ်ထားတာတွေများစွာရှိနေခဲ့ပြီးဒါတွေအားလုံးကိုထုတ်ဖော်နိုင်မှုနဲ့ကြံရှိနေတဲ့တရားခံနှစ်ယောက်ကိုရှာဖွေပြီးအမှန်တရားတွေကိုစစ်ဆေးနိုင်ဖို့အချိန်ထပ်ပေးဖို့အတွက်ရုံးတော်မှာတောင်းဆိုခဲ့ပါလေ။အဲဒီနောက်မှာတော့အစိုးရရှိနေကြီးဟာချန်ဒရူစီကိုတွားပြီးတော့နှောင်းနှစ်ဘက်အကျိုးရှိစေမယ့်ကမ်းလှမ်းချက်တွေနဲ့အမှုကိုပိတ်လိုက်ဖို့ဆွေးနွေးခဲ့ပေမဲ့ချန်ဒူကတော့ဒီအမှုကိုငွေအတွက်လိုက်ခဲ့တာမဟုတ်ပဲတရားဥပဒေကိုလက်နက်အဖြစ်သုံးပြီးအမှန်တရားအတွက်လိုက်ခဲ့ကြောင်းနဲ့တနာစရာကောင်းတဲ့ရာဇာကိုတတ်သွားတဲ့သူကိုဥပဒေလက်နက်နဲ့ရအောင်အပြစ်ပေးမယ်လို့ပြောလိုက်ပါလေ။အဲဒီနောက်မှာမျိုးနယ်စုတွေစုဝေးဆန္ဒပြကြပြီးတော့ရာဇာအတွက်တရားမျှတမှုပေးဖို့တောင်းဆိုကြတာတွေရှိလာပါလေ။ရက်ကြလာတဲ့ခါမှာဆန္ဒပြအင်အားစုတွေဟာကြီးမားလာခဲ့ပြီးမီဒီယာတွေမှာပါလာခဲ့တဲ့ခါမှာတော့အစိုးရကိုဒီထက်ပိုပြီးမထိခိုက်စေဖို့ရဲဘက်ကအမှုကိုအမြန်ပိတ်နိုင်ဖို့အတွက်ဖိအားတွေဖြစ်လာခဲ့ရပါလေ။ချန်ဒူကတော့တပ်သေးတွေအားလုံးရဲ့ထွက်ဆိုချက်တွေကိုတဖန်ပြန်လည်သုံးသပ်နေခဲ့ပြီးရာဇာရဲ့ညီနဲ့တူဖြစ်သူတို့ဘယ်နေရာမှာရှိနေနိုင်တယ်လဲဆိုတာကိုမှန်းဆနေခဲ့ရမှာနောက်ဆုံးတော့သူအဖြစ်ရသွားခဲ့ပါလေဆန်ဆက်ပိုင်ရှင်ကရာဇာရဲ့ညီအတန်ကိုသူကြားခဲ့တယ်လို့ဆိုနေပြီးမာရူတီကတော့သူကိုယ်တိုင်ရာဇာရဲ့ညီဟန်ဆောင်ပြီးဖုန်းဆက်ကြောင်းကိုထွက်ဆိုခဲ့တာပါဒီကွဲလွဲချက်ကြောင့်ပဲမာရူတီဟာတရားခံနှုတ်ကိုဖွက်ထားနိုင်တယ်ဆိုတာကိုချန်ဒူကရိပ်မိသွားပြီးဖုန်းယုံတဲ့ရဲစခန်းတွေရဲ့အချက်အလက်ကိုထပ်မံလေ့လာတဲ့ခါမှာတော့အဲ့ဒီနေရာနဲ့မနီမဝေးမှာမာရူတီတာဝန်ကျခဲ့မှုတဲ့တခြားရဲစခန်းတခုရှိနေခဲ့ကြောင်းကိုပါတွေ့လိုက်ရပါလေဒါကြောင့်တရားခံတွေကိုအဆိုပါစခန်းကအချုပ်ထဲမှာတိတိစိတ်ဖွက်ထားနိုင်ကြောင်းတွေးလိုက်မိပြီးတော့မိုင်းနာကိုတွားယူကြည့်ရှုစေပြီးချန်ဒူကတော့ဆရာဝန်ကြီးတူးနဲ့တွေ့ဆုံကရာဇာဟာအယိုက်ခံလို့တေဆုံးရတယ်ဆိုတဲ့အကြောင်းစည်းစာယူဖို့စီစဉ်ပါလေ။ဒါမဲ့လဲစစ်စစ်ချက်ရရာဇာရဲ့နံရိုးဟာနှလုံးကိုထိုးမိကတေဆုံးခဲ့ခြင်းဖြစ်တာကြောင့်ဒါမျိုးဟာကားတိုက်တေဆုံးတာလည်းဖြစ်နိုင်ကြောင်းသိခဲ့ရပါလေ။ဒီအချိန်မှာရဲရီဘက်ကရှန်ဂါဒီကိုအမှုပိတ်သိမ်းလိုက်ပြီးတော့လိုချင်သလောက်ငွေကြေးကိုယူဖို့နဲ့ဒီငွေတွေနဲ့တမီးလေးအတွက်လှပတဲ့အနာဂတ်ဖန်တီးဖို့နှားချနေခဲ့ပါလေ။ဒါပြင်ကိုနောက်ဆုံးမှာရုံးတော်ကတရားခံဟာကားတိုက်တည်ဆုံးတယ်လို့သာဆုံးဖြတ်မှာဖြစ်ပြီးဒီလိုအချိန်ဆွဲနေတာဟာနှုံးနှစ်ဘက်စလုံးအတွက်နစ်နာစေတယ်လို့လည်းပြောသေးတာပါ။ရှန်ဂါနီကတော့လူသက်သမားတွေစီကငွေကိုလက်ဖြန့်တောင်းတဲ့တရောင်းစားအဖြစ်မခံနိုင်ဘူးလို့ခက်ပြက်ပြက်ပဲပြောလိုက်ပါလေ။တပတ်ကမိုင်းသားကလည်းနောက်ဆုံးမှာရာဂျာရဲ့ညီနဲ့တူဖြစ်သူကိုရှာတွေ့ခဲ့ပြီးအဲဒီနောက်မှာသူတို့နှစ်ဦးကိုပေရူမားရဲ့စောင်းရှောက်မှုအောက်မှာထားလိုက်တာကြောင့်မာရူတီတရားခံတွေကိုပြန်ဖမ်းဖို့မဖြစ်နိုင်တော့ပါဘူး။တရားရုံးကိုရောက်လာတဲ့အခါမှာတော့လက်ဝတ်လက်စားတွေကိုခိုးယူတယ်ဆိုပြီးတော့စွပ်စွဲကဖမ်းသွားကြပြီးတဲ့နောက်လူမဆန်စွာထုရိုက်နှိပ်စက်ကြပြီးရာဇာကိုတကိုးပြေဝန်ခံစေကြောင်းဒါမဲ့ရာဇာကလုံးဝဝန်မခံဘဲတွင်တွင်ကြီးညင်းဆိုနေတာကြောင့်မာရီတီကဒေါသမထိန်နိုင်ဘဲနဲ့ရှင်ဘက်ကိုပြင်းထန်စွာကန့်ပစ်လိုက်ကြောင်းအဲဒီနောက်မှာတော့ရာဇာဟာငြိမ်ကျသွားခဲ့ပြီးခေါ်လို့လည်းမရတာဖြစ်ကြောင်းဒါမဲ့အဲဒီချိန်မှာပဲအပြင်ကိုခေါ်ထုတ်ခံရတာကြောင်းရာဇာတေဆုံးသွားသလားဆိုတာကိုတော့အတိအကျမသိနိုင်ကြောင်းတိတ်မကြခင်မှာပဲရဲတွေကရာဇာအချုပ်ထဲကထွက်ပြေးတယ်ဆိုပြီးပြောကြပြန်တာကြောင်းအချုပ်ထဲမှာရာဇာတေဆုံးတယ်လို့မထင်ကြောင်းတွေကိုထွက်ဆိုခဲ့ပါလေအခုလိုရာဇာဟာရဲရီလက်ချက်နဲ့အချုပ်ထဲမှာတေဆုံးကြောင်းအတိအကျမပြောနိုင်ပြန်တဲ့အခါသူတို့တို့အားနေချက်ဖြစ်သွားခဲ့ရပါလေ။အဲဒီလူကဆက်ပြီးတော့ရာဇာကိုခေါ်လို့မရတော့တဲ့အချိန်မှာသူတို့နေရာမှာခွဲထားလိုက်ပြီးနောက်ရာဇာရဲ့ညီကိုမျက်လုံးနဲ့ငရုတ်သီးတွေထည့်ပြီးတော့နှိပ်စက်ကြပြန်ပြီးအဲဒီနောက်မှာသူတို့နှစ်ဦးကိုအတူချုပ်ထားလိုက်တယ်လို့ဆိုပါရစေ။အဲဒီနောက်မှာချန်ဒူကရာဇာဟာနိုင်ယုံကျိုးပြီးတော့နှလုံးကိုပြန်ထိုးပြီးတာကြောင့်တေဆုံးသွားခဲ့တာဖြစ်ပြီး
ဒါဟာတက်တီထွက်ဆိုသလိုဘယ်ဘက်ရှင်အုံကိုပြင်းထန်စွာကံမိတာကြောင့်ပဲလို့ပြောခဲ့ပြီးတော့အစိုးရရှင်းတွေကလည်းကားတိုက်မှုကြောင့်လည်းဒီလိုဒဏ်ရာမျိုးရနိုင်ကြောင်းပြန်လည်ခြေပလိုက်ပါတယ်။အရင်နောက်ဆရာဝန်ကိုခေါ်ယူလိုက်တဲ့အခါဆရာဝန်ဖြစ်သူကစစ်ဆေးချက်တွေအရမျက်လုံးထဲမှာငြိမ်သီးဘက်များတွေ့နေရတာကြောင့်ရာဂျာအချုပ်ထဲကထွက်ပြေးတာမဖြစ်နိုင်ဘူးလို့ဆိုပါတယ်။အချုပ်ထဲကထွက်ပြေးနိုင်မှုမျက်လုံးထဲကငြိမ်သီးဘက်တွေကိုဆေးထုတ်ရမှာဖြစ်တာကြောင့်ပဲလို့ပြောလာတဲ့အခါအစိုးရရှင်းတွေကထလာပြီးရဲတွေဆိုတာလူသက်သမားမှမဟုတ်တာဆိုပြီးတော့မျက်နှာပြောင်တိုက်ပြီးပြောပါတယ်။အဲ့ဒီအချိန်မှာပေရူမှာရောက်လာခဲ့ပြီးအမှန်တော့မာရူတီယာလက်ဝဲလက်စားတွေခိုးသွားတဲ့တရခန့်အစ်စ်ကိုတိနေခဲ့ပြီးတော့ခိုးရပါပစ္စည်းဝယ်ယူသူတွေကလည်းသူတို့ကိုအမှုပတ်မှာစိုးရိမ်တာကြောင့်မာရူတီကိုငွေများစွာနဲ့လက်ထိုးပြီးတခြားသူတယောက်စီကိုအမှုလွှဲချစေခဲ့ပါကြောင်းကိုစုံစမ်းသိရှိခဲ့ပြီးလို့ပြောလိုက်ပါတယ်။ဒါပြင်ကိုစစ်ဆေးအဖွဲ့တွေဟာရာဂျာရဲ့အလောင်းနာကဖနက်ချီယာတွေနဲ့ကားဘင်းယာတွေကိုတိုင်းတာစစ်ဆေးခဲ့ပြီးမာရူတီရဲ့ဖနက်ယာနဲ့ကားဘင်းတွေနဲ့ကွက်တီတူညီနေကြောင်းတွေ့ရတယ်လို့ပြောလိုက်ပါသေးတယ်။ဒီတပ်တွေအားလုံးကရာဂျာကိုတတ်တဲ့သူဟာမာရူတီဖြစ်တယ်ဆိုတာကိုအတိအကျဖော်ထုတ်လိုက်နိုင်ပါတော့တယ်။အဲဒီနောက်မှာတော့ချန်ဒူကတစ်ချိန်လုံးကအီယူလာမျိုးနယ်စုတွေဟာကျွမ်းကျင်တဲ့စစ်တီတော်တွေဖြစ်ခဲ့ကြပြီးအခုချိန်မှာတော့ကျွန်းလုံသားများပတ်မှာအဖိနှိတ်ခံရကြောင်းနဲ့အင်ဂျီယာမဲ့ဖြစ်ကြပြီးတော့လူတအူးအဖြစ်တောင်အတိမတ်ပြုမခံရကြောင်းဒါပေမဲ့ဘလောက်ပဲနွမ်းပါးနေပေမဲ့ရှန်ဂါနီကတော့များပြားတဲ့ငွေကြေးပမာဏထက်ကိုအမှန်တရားနဲ့တရားမျှတမှုကိုသာရွေးချယ်ခဲ့ကြောင်းပြီးတော့ရုံးတော်ကသူမရဲ့တရားမျှတမှုကိုချင်းမြတ်နိုးစိတ်ကိုအလေးထားဖို့မျှော်လင့်ကြောင်းပြစ်မှုကျူးလွန်သူကိုလည်းထိုက်တိုက်တန်တန်အရေးယူဖို့မျှော်လင့်ကြောင်းနဲ့နင်နာသူအတွက်လည်းရော်ကြေးပေးဖို့အတွက်ပါတပါးလေးရှောက်ထားလိုက်ပါတယ်။အဲဒီနောက်မှာတော့တရားဦးကပြစ်မှုကျူးလွန်သူရဲစိုးတွေကိုထိုက်တန်တဲ့ပြစ်ဒဏ်အသီးသီးတွေချမှတ်ခဲ့ပြီးရှန်ဂါနီနဲ့ညီပြစ်သူအီရူတူပြစ်သူအာတီယာတို့ကိုရော်ကြေးတွေပေးဆောင်ဖို့အတွက်အမိန့်ချမှတ်လိုက်ပါတယ်။ဒါမဲ့ရှန်ဂါနီအတွက်မြို့လယ်မှာမြေကွက်တစ်ခုကိုပါပေးလိုက်ပြီးတရားမျှတမှုအတွက်တိုက်ပွဲဝင်ခဲ့တဲ့ချန်ဒူနဲ့ပေရူမာတို့ကိုလည်းရုံးတော်ကထုတ်ဖော်ချီးကျူးသွားခဲ့ပါတယ်။ရုံးကိုတက်ရောက်လာခဲ့တဲ့အီယူလာမျိုးနယ်စုအားလုံးကလည်းညက်ရီအဝဲသားနဲ့ချန်ဒူကိုလက်အုပ်ချီကကျေးဇူးတင်မဆုံးဖြစ်နေကြပြီးရှန်ဂါနီကအပြေမှာစောင့်နေခဲ့ကချန်ဒူကိုထွက်လာတာနဲ့နှစ်နှစ်ကာကာကျေးဇူးတင်စွာနဲ့လက်အုပ်ချီမိလိုက်ပါတယ်။လာပေါင်းများစွာကြာတဲ့အခါချန်ဒူကရှန်ဂါနီရဲ့တိုက်အိမ်သေးလေးဖွင့်ပွဲကိုဖဲချိုးဖြတ်ပေးခဲ့ပြီးအားလုံးရဲ့မျက်နှာပေါ်မှာလည်းတောက်ပတဲ့အပြုံးကိုစီနဲ့ရှိနေကြပါတော့တယ်။ဒီဇလန်ဟာ1993ခုနှစ်ကဖြစ်ရမှန်ကိုအခြေခံရိုက်ကူးထားပြီးတော့အီရူလာမျိုးနယ်စုဝင်ဖြစ်တဲ့ရှန်ဂါနီရဲ့ကိုရွေ့ဇလန်းလေးဖြစ်သလိုချန်ဒူဟာလည်းအဆိုပါမျိုးနယ်စုရဲ့တရားမျှတမှုအတွက်အမှန်တကယ်ပဲတိုက်ပွဲဝင်ပေးခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့အတွက်တင်ဆက်မှုကတော့ဒီလောက်ပါပဲခင်ဗျ။နောက်ထပ်ဇာကားကောင်းမန်းနဲ့တူတူပြန်လာခဲ့ပါဦးမယ်နော်။အားပေးကြသူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ကျွန်တော်အန့်ခင်မူပါ